ိုင်းပိုင်းအပြက်ပြက်ပါပဲတပိုင်းစီပါပဲတကန်စီပါပဲအတိတ်ကပြုလုပ်ခဲ့တဲ့အဝိဇ္ဇာတဏ္ဍာကံသမှုရအကြောင်းရင်းပြစ်စုံပံအာယုန်နဲ့တွာတာတွေ့ဆုံတဲ့အကြောင်းအတိတ်ရဲ့ပတ်ပုံမှုကြောင့်အခုမှအတိတ်ဖြစ်ရတဲ့အကျိုးအတိတ်ပါပဲနောက်ထပ်အကြောင်းအတိတ်ပတ်ပုံမှုကြောင့်နောက်ထပ်အကျိုးအတိတ်ဖြစ်ရတာပါရှိစိတ်နဲ့နောက်စိတ်ဟာတစ်ဆက်တည်းမဟုတ်ကြပါဘူး။တပိုင်းစီပါပဲ။မတူညီတဲ့အကြောင်းတရားတွေကြောင့်ဖြစ်ရတဲ့မတူညီတဲ့အကျိုးတရားတွေပါပဲ။မတူညီဘူးဆိုတာကတစ်စိတ်တည်းမဟုတ်ဘူး၊တစ်ဆက်တည်းမဟုတ်ဘူးလို့ပြောချင်တာပါ။တပိုင်းစီပါဖြစ်တဲ့စိတ်ပေါ်မှာအပိုင်းပိုင်းအဖြစ်ဖြစ်ရှိစိတ်နောက်စိတ်အမြင်နဲ့ဉာဏ်နဲ့ပိုင်းခြားပြီးကြည့်တတ်ပြီဆိုရင်ဒီစိတ်ကသိနေရတဲ့အာယုန်တွေပေါ်မှာလေအများကြီးတစ်ပြိုင်နဲ့ပေါ်နေတာမဟုတ်ပဲတစ်ပိုင်းစီတစ်ခန်းစီအချိန်မှတစ်စိတ်တည်းဖြစ်နေတယ်လို့တစ်စိတ်ကလေတစ်ချိန်မှတအာယုန်ကိုပဲသိနိုင်တယ်ဆိုတဲ့အမြင်နဲ့သိနေရတဲ့အာယုန်တွေပေါ်မှာပါအပိုင်းပိုင်းဉာဏ်နဲ့ဖြုတ်ခွဲနိုင်ရပါတယ်ဖြစ်တဲ့စိတ်ရဲ့အစာထုတ်ပြီးချုပ်ဖြောက်တဲ့နှုတ်လျင်မြန်လွန်းတဲ့အတွက်ကြောင့်သာဖြစ်တဲ့များစိတ်တွေကိုတပြိုင်တည်းဖြစ်နေတဲ့တစ်ဆက်တည်းဖြစ်နေတယ်လို့အထင်မှားနေကြတာပါအဲ့လိုပဲဒီစိတ်ကတည်နေရတဲ့အာယုန်တွေပေါ်မှာလေဖြစ်တဲ့စိတ်ကအစာထုတ်ပြီးချုပ်ဖြောက်တဲ့နှုတ်လျင်မြန်လွန်းတဲ့အတွက်ကြောင့်သာဒီစိတ်ကသိနေရတဲ့အာယုန်တွေပေါ်မှာလေတပြိုင်တည်းပေါ်နေတယ်တစ်ဆက်တည်းပေါ်နေတယ်လို့အထင်မှားနေကြတာပါတကယ်တမ်းကျတော့စိတ်ကတစ်ချိန်မှာတစိတ်တည်းဖြစ်နိုင်တယ်လို့တစိတ်ကလည်းတစ်ချိန်မှာတအားယုံကိုပဲသိနိုင်တာပါအစားထိုးပြီးချုပ်ဖြောက်တယ်တော့ဘယ်တော့ပဲလျင်မြန်နေပါစေတစိတ်ပြီးမှတစိတ်ပါပဲတစ်ခုပြီးမှတစ်ခုပါပဲမျက်စိတမိမှာခရီးတသိန်းနှုန်းနဲ့အစားထိုးပြီးချုပ်ဖြောက်နေပြီမဲ့တစ်ချိန်မှာတစိတ်ပဲဖြစ်ပြီးပြန်နေပါတယ်မျက်စိတမိမှာခရီးတဲ့တိန်းနှုံးနဲ့အစာထိုးပြီးချုပ်ဖြောက်နေတယ်ဆိုတာကိုယ့်အနေနဲ့အလောက်ထိတိမ်မွေးအောင်မသိနိုင်ဘူးဆိုပေမဲ့လေအခုလက်ရှိမှာသိနိုင်တာထက်အစာပေါင်းများစွာတိမ်မွေးတဲ့သဘောပေါက်များစွာအမြင်နဲ့ဉာဏ်နဲ့ဖြိုခွဲပြီးကြည့်တတ်ရပါတယ်အဲ့တော့မှဒါတိမ်မွေးတဲ့စိတ်တွေအပေါ်မှာသိမှုတဲ့သဘောဆိုင်တဲ့အမြင်နဲ့မရှိမဖြစ်မဲ့သိချင်အဖြစ်ဒီသိမှုတဲ့စိတ်တွေကသိနေရတဲ့သိမှုတဲ့အာယုံဆွဲတွေကိုလေစိတ်ဆွဲနဲ့အတူတစ်ဆက်တွဲပြီးဆွန့်လွန့်လာနိုင်မှာပါအာယုံဆွဲနဲ့စိတ်ဆွဲကိုတစ်ဆက်တွဲပြီးဆွန့်လွန့်နိုင်နေခြင်းဖြစ်စေမှာပါသိနေရတဲ့အာအနေနဲ့သိခဲ့ရတဲ့အမျိုးဆုံးဒါဆိုရင်တော့ဘသူပဲဒီအာယုံဆိုရင်တော့ဘသူပဲဒီအာယုံဆိုရင်တော့ဘသူအတန်ပဲဒီအာယုံဆိုရင်တော့ကောင်းတာပဲဒီအာယုံဆိုရင်တော့ဆိုးတာပဲဆိုတဲ့သဘောမျိုးအာယုံပေါ်မှာနှလုံးသွင်းမှာပြီးညှိတွင်နေတဲ့အာဒီပေါ်မှာငါအနေနဲ့သိနေရတဲ့အဘိညာပဲအာယံတွေပေါ်မှာ
ရှိတဲ့မိညစ်တွေနေတဲ့အစွဲတွေကိုဆွနိုင်ဖို့အတွက်ဆိုတာဒီအာယုံတွေကိုတိနေရတဲ့စိတ်အပေါ်မှာငါမဟုတ်တဲ့အာယုံကိုတိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောဆိုင်တဲ့အမြင်နဲ့မရှိတော့မယ်ပြတ်မဲ့တိချင်အဖြစ်ဒီအတိဆွဲဒီသဘောဆွဲကိုဆွနိုင်ဆွနိုင်သလားဒီစိတ်ကတိနေရတဲ့အာယုံဆွဲတွေကိုလည်းဆွလွတ်ပြီးသားဖြစ်လာပါတယ်လာပဲတိထားတဲ့အာယုံတွေကမှားနေပါစေဒီအာယုံကိုတိတက်တဲ့သဘောအပေါ်မှာငါမဟုတ်တဲ့အာယုံကိုတိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောဆိုင်တဲ့အမြင်နဲ့သာမရှိတော့မှဖြစ်မယ်သိခြင်းအဖြစ်အရှိယူမှုကိုစွန့်နိုင်ပြီဆိုရင်တိနေရတဲ့အာယုံဆွဲတွေကိုလည်းတွဲပြီးစွန့်လွတ်ပြီးသားဖြစ်သွားပါတယ်အာယုံတိတက်တဲ့သဘောတောင်မှမရှိတော့ပဲချုပ်ပြောက်ရတယ်ဆိုမှတော့တည်နေရတဲ့အာယုံတွေကလည်းကြံရစ်ပြီးတည်ရှိမနေတော့ပါဘူး။ဖန်ခွက်တစ်ခုကြာကွယ်သွားပြီဆိုတော့မှဖန်ခွက်တစ်ခုကြာကွယ်သွားပြီဆိုမှတော့ဒီဖန်ခွက်ထဲမှာရှိနေတဲ့အရေတွေလည်းတစ်ခါတည်းဖိတ်ဆင်းသွားတယ်လို့ပါပဲ။တကယ်တမ်းကျတော့အာယုံကိုခံစားတတ်မှတ်တတ်ပြုပြင်စေစောတတ်တိတက်တယ်ဆိုတာကိုမခံစားမှတ်တာပြုပြင်စေစောပြီးတိတက်တာမဟုတ်ပါဘူးသူများတွေလည်းကိုလိုပဲထတ်တူအာယုံကိုခံစားမှတ်တာပြုပြင်စေစောပြီးတိတက်ကြတာချိန်ပါပဲတတော်အနတ္တကိုစီကိုငါအာယုံကိုခံစားမှတ်တာဖြစ်ဖြစ်စေသောတိတက်တဲ့သဘောတွေဖြစ်ပြီးပြတ်နေကြတာပါပဲ။အာယုံကိုခံစားမှတ်တာဖြစ်ဖြစ်စေသောပြီးတိတက်တာမယင်ကမဟုတ်တယ်လို့ဒီမာရင်ဖြစ်ပြီးဒီမာရင်ပြတ်နေရပါတယ်။အထက်ကပြုလုပ်ခဲ့တဲ့အဝိဇ္ဇာတဏ္ဍကံအကြောင်းတည်းပတ်ပုံမူရဲ့ပြစ်စုံပင်အာယုန်နဲ့တော်တာတွေ့ဆုံတဲ့အကြောင်းတည်းပတ်ပုံမူရဲ့အကြောင်းသာအခုမှမရှိရကနေအသက်ရှိလာပြီးချုပ်သွားတာပါအခုမှမဖြစ်ရကနေအသက်ဖြစ်လာပြီးပြတ်သွားတာပါပေါ်စစ်စိတ်ဖြစ်စေရုပ်နဲ့အပေါ်မှာဖောက်ပြန်ခံစားမတတ်ပြီးဖြင့်တိတက်တဲ့သဘောဆိုင်တဲ့အမြင်နဲ့ဆောင်ကြရတဲ့အဓိကရည်ရွယ်ချက်ကလည်းမရှိတော့မှပြတ်သွားမယ်သိပြီးခြင်းအဖြစ်ဒီသဘောဆွေးဒီစိတ်ဆွေးကိုဆွန့်လွတ်နိုင်စေဖို့အတွက်ပါပဲဒီသဘောဆွေးဒီစိတ်ဆွေးကိုမရှိမှပြတ်မယ်သိခြင်းအဖြစ်ဆွန့်နိုင်ရင်ဆွန့်နိုင်လာသလားဒီစိတ်ကခံစားမတာဖြစ်ရင်စိတ်ဆိုပြီးသိနေရတဲ့အာယုံဆွဲတွေကိုလည်းတခါလေးတွဲပြီးစွန့်မိတာဖြစ်သွားပါတယ်အာယုံကိုခံစားမတာဖြစ်ရင်စိတ်ဆိုပြီးသိတတ်တဲ့စိတ်အပေါ်မှာသဘောဆိုင်တဲ့အမြင်နဲ့မရှိတော့မပြတ်မဲ့သိခြင်းအဖြစ်ခံစားထားမှတ်သားတာဖြစ်ဖြစ်စေစောပြီးသိထားတဲ့အာယုံဆွဲတွေကိုလည်းစွန့်မိတာဖြစ်နေရပါမယ်နောက်တစ်ခုကတော့ဖောက်ပြင်းပျက်စီးတတ်တဲ့ရူပခန္ဓာသဘောပါဥဒုယုတ်အနေနဲ့ပြောမယ်ဆိုရင်တကယ်ဖြစ်ပြီးပြတ်နေတဲ့ရုပ်သဘောအစစ်ရူပခန္ဓာအစစ်မှာငါတွေသူတွေပုဂ္ဂိုလ်တွေတတ္တဝါတွေအယူကျော်တွေးတာကောင်းခချီလက်ဆိုတဲ့ပုံတထံတွေငကိုရေရမပါပါဘူးအသေးဆုံးအမောင်လေးအသေးဆုံးအရည်လေးအသေးဆုံးအငွေ့လေးအနေနဲ့တော့ဖြစ်တည်နေခြင်းမရှိပဲပူတက်ဤတက်လှုပ်တဲ့ငိမ့်တက်ဗာတက်ပြောတဲ့ယူစီတက်ဖွင့်စီတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောတသက်အနေနဲ့သာလေတကယ်ဖြစ်ပြီးပြန်နေကြတာပါပုံများဖြစ်ဆိုရင်တော့
ပူရင်လဲငါပူတယ်အေးရင်လဲငါအေးတယ်လှုပ်ရင်လဲငါလှုပ်နေတာငြိမ်တော့လဲငါငြိမ်နေတာမားတော့လဲငါပြို့တော့လဲငါယူစိဖွဲ့စီတော့လဲငါလို့ပဲအထင်မှားနဲ့ညှိတွင်နေကြပါတယ်တကယ်တမ်းကျတော့ပူအေးလှုပ်နေမှပြော့ယူစိဖွဲ့စီတက်တဲ့သဘောမှန်ရင်ငါမဟုတ်တာသိကြပါတယ်ကိုဘပူအေးလုံးညီမပြောယူစီဖွဲ့စီတက်တာမဟုတ်ပါဘူးတခြားရုပ်တွေလည်းကိုလိုပဲထတ်တူပူတဲ့အေးတက်လှုပ်တဲ့ညင်တက်မာတက်ပြောတဲ့ယူစီတက်ဖွဲ့စီတက်နေတာပါပဲပူအေးလုံးညီမပြောယူစီဖွဲ့စီတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောတသက်အနေနဲ့ဒါလေးဒီမှနေဖြစ်ပြီးဒီမှနေပြတ်နေရတာပါကံစိတ်ဥဒ္ဓအာဟာရဆိုတဲ့အကြောင်းတရားအတိတ်တွေပန့်ပိုးလိုက်တော့မှသာအခုမှမရှိရကနေအတိတ်ရှိလာပြီးချုပ်သွားတာပါအခုမှမဖြစ်ရကနေအတိတ်ဖြစ်လာပြီးပြတ်သွားတာပါတော့ကံကြောင့်ဖြစ်တဲ့အကြည်ယုတ်ပါကံကြောင့်ဖြစ်တဲ့အကြည်ယုတ်ရဲ့လှုပ်ဆောင်ချက်ကတော့သူနဲ့သက်ဆိုင်ရာအာရုံတွေနဲ့တွေ့ဆုံနိုင်ပြီဒီအကြည်ယုတ်မှာမိပြီးရောသက်ဆိုင်ရာစိတ်တွေဖြစ်နိုင်ပါတယ်ဥမာမျက်စိအကြည်ကအစဉ်အာရုံနဲ့တွေ့ဆုံပြီမျက်စိအကြည်မှာမိပြီးမြင်စိတ်ပေါ်နိုင်ပါတယ်နားအကြည်ကတော့အတန်အာရုံနဲ့တွေ့ဆုံပြီနားအကြည်မှာမိပြီးကြားစိတ်ဖြစ်နိုင်ပါတယ်ဒီလိုအစဉ်အာယုံနဲ့တွေ့ဆုံပြီးရင်စိတ်ပေါ်နိုင်တဲ့အကြည့်တဲ့သဘောလေးဟာမာရီသူတွေမပါပါဘူးသူရဲ့လှုပ်ဆောင်ချက်ကတက်ဆိုင်ရာအာယုံနဲ့တွေ့ဆုံပြီးတက်ဆိုင်ရာစိတ်တွေမိမိဖြစ်နိုင်တာပါမိမိပေါ်နိုင်တာပါဒါအခြေရုပ်တဘာဝတဘောလေးရဲ့လှုပ်ဆောင်ချက်ပါပဲအဲ့ဒီသူတွေပုံကူတွေတတ်တော်တွေမပါတဲ့သဘောဖြစ်သဘောပြက်လေးတတ်တတ်ပါပဲအတေကပြုလုပ်ခဲ့တဲ့အဝိဇ္ဇာတဏ္ဍကံအာလုထေမင်းကြီးတွေ့ခဲ့တဲ့သမုဒယအကြောင်းကံတတ္တိအတ္တပန့်ပိုးလိုက်တဲ့အတွက်ကြောင့်သာအခုမှမရှိရကနေအတ္တရှိလာပြီးချုပ်သွားတာပါအခုမှမဖြစ်ရကနေအတ္တဖြစ်လာပြီးပြတ်သွားတာပါမရှိရကနေအသက်ရှိလာပြီးချုပ်သွားတယ်။မဖြစ်ရကနေအသက်ဖြစ်လာပြီးပြတ်သွားတယ်။အကြည့်တဲ့သဘောပေါ်မှာငါမဟုတ်တဲ့သဘောအမြင်နဲ့မရှိမပြတ်မယ်။ဒီချင်အဖြစ်အဲ့ဒီသဘောဆွေအဲ့ဒီရုပ်ဆွေကိုစွန့်နိုင်စေရပါတယ်။ဒီအခြေယုံမှာမိမိဖြစ်ပေါ်လာတဲ့အာယကိုခံစားမတာပြုရင်စိစိုးတက်တည်တက်တဲ့နေခန္ဓာလေးပါကိုနိုင်ကလေးအတေကပြုလုပ်ခဲ့တဲ့အဝိဇ္ဇာတဏ္ဍကံတမှုရအကြောင်းရင်ပြစ်စုံပံအာယုန်နဲ့တွားတာတွေ့ဆုံတဲ့အကြောင်းအတိတ်ရဲ့ပံ့ပိုးမှုကြောင့်သာမရှိရကနေအခုမှအတိတ်ရှိလာပြီးချုပ်သွားတာပါ။မဖြစ်ရကနေအခုမှအတိတ်ဖြစ်လာပြီးပြတ်သွားတာပါ။ခံစားထားမဲ့တာတာပြင်းပြင်းစီစောပြီး
သိထားတယ်အာယုန်တွေအပေါ်မှာတကယ်ထင်မြင်ညှိတွေ့နေတဲ့အစွဲတွေကိုဆွတ်လွတ်နိုင်ဖို့အတွက်ဆိုတာဒီလိုအာယုန်ကိုခံစားမဲ့တာပြင်းစစ်ဆိုပြီးသိတတ်တဲ့စိတ်အပေါ်မှာမမဟုတ်တဲ့ဖောက်ပြန်ခံစားမဲ့တာပြင်းပြင်းသိတတ်တဲ့သဘောဆိုင်တဲ့အမြင်နဲ့မရှိတော့မှဖြစ်သွားမယ်သိပြီးချင်းအားဖြင့်အဲ့ဒီသဘောဆွဲအဲ့ဒီစိတ်ဆွဲကိုစွန့်နိုင်စေရပါတယ်ဒီလိုဖောက်ပြန်ခံစားမဲ့တာပြင်းသိတတ်တဲ့သဘောခန္ဓာလေးတွေအပေါ်ပန်းပြတ်သဘောခန္ဓာလေးတွေကဖြစ်ရှင်ရဖြစ်လိုက်တာမဟုတ်တယ်လို့သူအလိုလိုဖြစ်လာတာလည်းမဟုတ်ပါဘူးအတိတ်ကပြုလုပ်ခဲ့တဲ့ငါလို့ထင်ပြီးညှိတွေ့ခဲ့တဲ့အတိတ်ဘဝပြုလုပ်ခဲ့တဲ့သမုဒယအကြောင်းကတ္တတိတွေအသက်ပံ့ပိုးပေးနေတဲ့အတွက်ကြောင့်သာမရှိရကနေအသက်ရှိလာပြီးချုပ်သွားတာပါမဖြစ်ရကနေအသက်ဖြစ်လာပြီးပြတ်သွားတာပါအကြောင်းအသက်ပတ်ပုံမှုကြောင့်သာဖြစ်ရတဲ့အကျိုးအသက်ပါရှိသဘောခန္ဓာချုပ်သွားပြီးမယ်နောက်သဘောခန္ဓာအသက်အစာထိုးနေနိုင်တယ်ဆိုတာအတိတ်ကအသက်ပတ်ပုံပေးနေသေးလို့ပါရှိစိတ်ချုပ်သွားပြီမယ်နောက်စိတ်အစ်စ်အစာထိုးနေနိုင်နေဆိုတာအတိတ်ကံအစ်စ်ပံ့ပိုးပေးနေသေးလို့ပါအတိတ်ကံအစ်စ်သာမပံ့ပိုးပေးနိုင်တော့ဘူးဆိုရင်ရှိစိတ်ချုပ်ပြီးအစိအစာမထိုးနိုင်တော့ပဲဒီမှာနေဖြစ်လေပြီးသေးသွားမှာပါပြစ္ဆုတ်ဘက်မှာထမှန်ပြုတ်လို့တဲ့သမုဒယအကြောင်းကြောင့်နောက်ခန္ဓာအကျိုးထပ်ဖြစ်မှာပါဒီလိုမရှိရရှိလာတဲ့မဖြစ်ရဖြစ်လာတဲ့ပုံစဲယုံနဲ့ဖြစ်စေစေအပေါ်မှာငါမဟုတ်တဲ့ဖောက်ပြန်ခံစားမဲ့တာပြပြင်းသိတတ်တဲ့သဘာဝလက္ခဏာရှိတဲ့သဘောဆိုင်တဲ့အမြင်နဲ့မရှိတော့မှဖြစ်သွားမယ်သိပြီးခြင်းအဖြစ်ဒီသဘောဆွဲဒီစိတ်ဆွဲကိုစွန့်နိုင်စွန့်နိုင်တာတလားဒီစိတ်ကခံစားထားမဲ့တာပြပြင်းစိတ်ဆိုပြီးသိထားတဲ့အာယုံဆွဲတွေကိုလည်းစွန့်လွတ်ပြီးသားဖြစ်လာပါတယ်အကြောင်းလဲဆိုရင်စိတ်ကတစ်ချိန်မှာတစ်စိတ်ချင်းဖြစ်နိုင်တယ်လို့တစ်စိတ်ကလည်းတစ်ချိန်မှာတအားယုံကိုပဲတည်တတ်လို့ပါနောက်စိတ်ဖြစ်ရင်ရှေ့စိတ်မရှိတော့ဘူးနောက်ဒီပုံရှေ့သည်မရှိတော့ဘူးဆိုတဲ့နေရာမှာရှေ့စိတ်ကတည်ခဲ့ရတဲ့အာယုံပါတွေးပြီးချုပ်သွားပါတယ်ရှေ့သည်ကတည်ခဲ့တဲ့အာယုံပါတွေးပြီးပြောင်းသွားပါတယ်ပြတ်သွားပါတယ်ဆရာလေးအတွေ့အကြုံနဲ့ဥပမာပေးပြီးရှင်းပြမယ်ဆိုရင်တရားမထုတ်ခင်တော့ကခံစားထားမဲ့တာတာပြင်းပြင်းစစ်စောပြီးတည်ထားတဲ့။ငါအနေနဲ့ခံစားမဲ့တာပြင်းပြင်းစစ်စောပြီးတည်ထားတဲ့။ကောင်းခြင်းဆိုခြင်းအာယုံတွေဘသူပဲပါ။ဘယ်ချိန်ပဲနေရဘလို့ဖြစ်ရဘလို့လုံးရဆိုတဲ့အာယုံတွေအများကြီးကိုတကယ်လို့ထင်ပြီးညှိတွေ့နေတာပါပဲ။ဒီအာယုံတွေကိုပဲကြည့်မယ်ဆိုရင်တော့ဘလို့မှဒီအစွဲတွေစွန့်ဖို့မလွယ်ဘူးလို့ဖြစ်မိပါတယ်ဘလို့မှမစွန့်နိုင်တော့ဘူးလို့ထင်ရလားအောင်ဒီနေရာတဲ့ခံစားမတတ်ပြည့်စစ်ဆိုပြီးသိခရရတဲ့အာယုံတွေပေါ်မှာတကယ်ထင်မြင်ညှိတွေ့တဲ့အစွဲအားကြီးတာကိုတွေ့ရပါတယ်အမေလည်းဘလောက်ပဲခံစားမတတ်ပြင်းစီဆိုပြီးတည်နေရတဲ့အာယုတွေပေါ်မှာတကယ်ထင်မြင်ညှိတွေ့တဲ့အစွဲတွေကြီးနေပါစေ
ဒီအာယုံတွေကိုခံစားမေတ္တာပြည့်စုံစွာတည်တက်တဲ့စိတ်အပေါ်မှာအာမဟုတ်တဲ့ဖောက်ပြန်ခံစားမေတ္တာပြည့်ပြည့်တည်တက်တဲ့သဘောဆိုင်တဲ့အမြင်နဲ့မရှိတော့မှပြက်မယ်တည်လိုက်နိုင်တဲ့အချိန်မှာခံစားတာမေတ္တာပြည့်စုံစွာပြီးတည်ထားတဲ့အာယုံဆွဲတွေလည်းတကယ်လက်တွေ့မှာဆုံးလွတ်ပြီးသားဖြစ်သွားတာကိုတွေ့ရပါတယ်ဉာဏ်အောင်မှာစိတ်သွင်းပြီးသားပြောင်းဆုံးသွားတာကိုသိရပါတယ်အဲဒီအချိန်မှာသဘောပေါက်လိုက်တာကသိနေရတဲ့ခံစားမှတ်တာပြင်းစီဆိုပြီးသိနေရတဲ့အာယုံတွေပေါ်မှာတကယ်ရှိတယ်ထင်ပြီးညှိတွင်နေတယ်ဆိုတာဒီအာယုံတွေကိုခံစားမှတ်တာပြင်းစီဆိုပြီးသိတတ်တဲ့စိတ်အပေါ်မှာသဘောဆိုင်တဲ့အမြင်နဲ့မရှိတော့မှပြန်မယ်မသိနိုင်သေးလို့ဒီစိတ်ဆွဲကိုမစွန့်နိုင်သေးလို့ဒီအာယုံဆွဲကိုလည်းမစွန့်နိုင်သေးတာပဲဆိုတာအောင်သဘောပေါက်သွားပါတယ်။ဘာကြောင့်လဲဆိုရင်စိတ်ကတစ်ချိန်မှတစ်စိတ်တည်းဖြစ်တယ်လို့တစ်စိတ်ကလည်းတစ်ချိန်မှတအာယုံကိုပဲသိနိုင်လို့ပါ။နောက်စိတ်ဖြစ်ရင်ရှေးစိတ်မရှိတော့မှနောက်ဒီပုံရှေးစိတ်မရှိတော့မှသိတဲ့နေရာမှာရှိစေကတိခဲ့တဲ့အာယံပါတွဲပြီးချုပ်သွားတာရှိသည်ရတိခဲ့တဲ့အာယံပါတွဲပြီးပြတ်သွားတာကိုတိလိုက်တဲ့အခါမှာစိတ်ဆွေကိုစွန့်နိုင်စွန့်နိုင်တယ်လောက်အာယံဆွေရလည်းစွန့်မိတာဖြစ်နေပါတယ်ငါကတော့ငါအနည်းနဲ့ခံစားမှတ်တာပြင်စီဆိုပြီးသိခဲ့တဲ့ဒီလူဟာတကယ်ကောင်းတာပဲဒီအာယုံဟာဘယ်သူပဲပါပဲဒါဆိုရင်တော့ဘာလုပ်နေတာပဲဒါဆိုရင်တော့ဘာဖြစ်နေတာပဲကောင်းတာပဲဆိုးတာပဲဆိုပြီးခံစားမှတ်တာပြင်စီဆိုပြီးသိနေရတဲ့အာယုံတွေအပေါ်မှာနှလုံးသွင်းမှာပြီးတကယ်ထင်ပြီးညှိတွင်နေတဲ့အစွဲတွေဘလောက်ပဲအားကြီးနေပါစေဒီအာယံတွေကိုခံစားမေတ္တာပြည့်စုံစွာတည်တက်တဲ့စိတ်အပေါ်မှာငါမဟုတ်တဲ့ဖောက်ပြန်ခံစားမေတ္တာပြည့်ပြည့်တည်တက်တဲ့ပေါင်းပေါ်ပေါင်းပြတ်သဘောဆိုင်တဲ့အမြင်နဲ့သာမရှိတော့မပြတ်မယ်သိခြင်းအားဖြင့်အဲ့ဒီသဘောဆွဲအဲ့ဒီစိတ်ဆွဲကိုစွန့်နိုင်စွန့်နိုင်လာသလားခံစားထားမေတ္တာပြည့်ပြည့်စုံစွာပြီးတည်ထားတဲ့အာယံတွေလည်းညံအောင်မှာစိတ်သုံးလာတာကိုတွေ့ရပါတယ်ဖြစ်တဲ့စိတ်တောင်ပြတ်နေရပါတယ်ဆိုမှတော့ဒီစိတ်ကတည်နေရတဲ့အာယံတွေလည်းတွဲပြီးချုပ်သွားပါတယ်တွဲပြီးပြောင်းသွားပါတယ်အဲ့ဒီအချိန်မှာသဘောပေါက်လိုက်တာကတည်နေရတဲ့ခံစားထားမဲ့တာဒါပြင်းစီဆိုပြီးတည်နေရတဲ့အာယံတွေပေါ်မှာတကယ်ရှိတယ်လို့ထင်မိညှိတွင်နေတယ်ဆိုတာအဲ့ဒီအာယံတွေကိုခံစားမတာပြင်းစီဆိုပြီးသိနေတဲ့စိတ်အပေါ်မှာသဘောဆိုင်တဲ့အမြင်နဲ့မရှိတော့မှပြတ်မယ်သိခြင်းအဖြစ်အဲ့ဒီသဘောဆွဲအဲ့ဒီစိတ်ဆွဲကိုမစွန့်လွတ်နိုင်သေးတဲ့အတွက်ကြောင့်သာခံစားရမတာပြင်းစီဆိုပြီးသိထားတဲ့အာယံတွေပေါ်မှာတကယ်ထင်မိညှိတွင်နေတာပဲဆိုတာလေးကိုအောက်ကောင်ကြီးသဘောပေါက်လိုက်ပါတယ်အဲ့လိုသဘောပေါက်လိုက်တဲ့အတွက်ကြောင့်လေအာယံဆွဲကိုအဓိကထားပြီးမစွန့်မယ်စိတ်ဆွဲကိုသာအဓိကထားပြီးစွန့်နိုင်ဖို့ဦးတည်ပေးပါတယ်ဒီကိစ္စစိတ်ဆွဲကိုစွန့်နိုင်ရင်ဒီစိတ်ကသိနေရတဲ့အာယံဆွဲတွေပါတွဲပြီးစွန့်သွားတာကိုလက်တွေ့တည်လိုက်တဲ့အတွက်ကြောင့်ပါThank you.
လို့စောင့်ကြည့်တဲ့နေရာမှာအာယံကိုခံစားမတာဖြစ်နေစေသောတိတက်တဲ့ငါမဟုတ်တဲ့ဘာပေါ်ဘာပြက်သဘောဆိုင်တဲ့အမြင်နဲ့မရှိတော့မပြတ်သွားမဲ့သိနိုင်တဲ့စိတ်တွေရှိသလိုဒီလိုသဘောဆိုင်တဲ့အမြင်နဲ့မရှိတော့မပြတ်သွားမဲ့မသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေလည်းအများကြီးရှိနေပါသေးတယ်လိုအမြင်နဲ့သိနိုင်လဲဆိုရင်ဖြစ်တဲ့စိတ်ကိုသဘောဆိုင်တဲ့အမြင်နဲ့မရှိမပြတ်မဲ့သိချင်အဖြစ်အဲ့ဒီသဘောဆွဲအဲ့ဒီစိတ်ဆွဲကိုစွန့်နေတဲ့အချိန်မှာတိမ်မွေးတဲ့အာယုံလေးတွေပေါ်နေတတ်ပါတယ်အရင်ကပေါ်လို့ပေါ်မှန်မသိတာတဲ့အရန်ကိုတိမ်မွေးတဲ့အာယုံလေးတွေရီရီလေးဝိုးတော်ဝါရာလေးပေါ်နေတတ်ပါတယ်အဲလိုရီရီလေးပေါ်နေတဲ့ဝါတတလေးပေါ်နေတဲ့အာယုံလေးတွေကိုရှိရတယ်မီညစ်တွင်နေတယ်ဆိုတာဒီအာယံတွေကိုခံစားမတာပြည့်စုံစေပြီးတည်တဲ့စိတ်အပေါ်မှာသဘောဆိုင်တဲ့အမြင်နဲ့မရှိတော့မပြတ်မဲ့မတည်နိုင်သေးလို့ပါဖြစ်တဲ့စိတ်ကိုစောင့်ကြည့်ပြီးမယ်လေအာယံတွေပဲပေါ်နေတယ်လို့ထင်နေတယ်ဆိုတာအဲ့ဒီအာယံတွေကိုခံစားမတာဖြစ်ရင်စေစောပြီးတိတက်တဲ့စိတ်အပေါ်မှာသဘောဆိုင်တဲ့အမြင်နဲ့မရှိတော့မဖြစ်သွားမယ်မသိနိုင်သေးလို့ပါဖြစ်တဲ့စိတ်ကိုသာပြတ်မယ်တည်ခြင်းအပြင်စွန့်နိုင်မယ်ဆိုရင်ဒီစိတ်ကတည်နေရတဲ့အာယံတွေလည်းတွေးပြီးစွန့်ပြီးသာဖြစ်သွားပါတယ်ကိုယ်တိုင်နိုင်တဲ့အကျဉ်းစားစိတ်တွေတည်းမကပဲဖြစ်လို့ဖြစ်မယ်မသိနိုင်သေးတဲ့တိမ်မွေးတဲ့ဖပြန်ခံစားမတာဖြစ်ဖြစ်တိတက်တဲ့ဘာပေါ်ဘာပြက်စိတ်လေးတွေပေါ်မှာပါသဘောဆိုင်တဲ့အမြင်နဲ့မရှိမပြတ်မယ်တိချင်အဖြစ်အဲ့ဒီတိမ်မွေးတဲ့သဘောဆွဲအဲ့ဒီတိမ်မွေးတဲ့စိတ်ဆွဲကိုဆုံးလွတ်နိုင်စေရမှာပါဒီလိုတိမ်မွေးတဲ့စိတ်ဆွေတိမ်မွေးတဲ့သဘောဆွေကိုဆွံ့နိုင်ဆွံ့နိုင်တယ်လားဒီစိတ်ကသိနေရတဲ့တိမ်မွေးတဲ့အာယုံဆွဲတွေလည်းတစ်ခါလေးဆွံ့ပြီးသားဖြစ်သွားပါတယ်ဒီစိတ်ကသိနေရတဲ့တိမ်မွေးတဲ့အာယံတွေလည်းတခါလေးတွေ့ပြီးစိတ်သုံးသွားပါတယ်ဒီသဘောတရားလေးကိုသဘောပါလိုက်တဲ့အခါမှာတိမ်မွေးတဲ့အာယံလေးတွေကိုတိမ်မွေးတဲ့အာယံလေးတွေပေါ်နေတယ်လို့တခါတလေတွေးမိတဲ့အခါဒီအာယံတွေကိုခံစားမတာဖြစ်တဲ့စိတ်စောတည်တက်တဲ့စိတ်တွေအပေါ်မှာသဘောဆိုင်တဲ့အမြင်နဲ့မရှိတော့မှပြတ်မှမသိနိုင်သေးလို့ဆိုတဲ့သဘောတရားကိုသိထားတဲ့အတွက်ကြောင့်သိနေရတဲ့တိမ်မွေးတဲ့အာယံတွေကိုလည်းအရှိပြန်ယူပြီးညှိတွေ့မနေတော့ပဲဒီအာတိမ်မွေးတဲ့အာယံတွေကိုခံစားမတာဖြစ်တဲ့စိတ်စောပြီးတည်တက်တဲ့တိမ်မွေးတဲ့စိတ်တွေအပေါ်မှာတိမ်မွေးတဲ့သဘောဆိုင်တဲ့အမြင်နဲ့ပဲမရှိတော့မှပြန်မသိချင်အဖြစ်အဲ့ဒီသဘောဆွဲကိုစွန့်ပေးပါတယ်အဲ့
အဲ့ဒီသဘောဆိုအဲ့ဒီစိတ်ဆွဲကိုစွန့်နိုင်စွန့်နိုင်တယ်လို့ဒီစိတ်ကတည်နေရတဲ့အာရုံဆွဲတွေလည်းတခါတည်းညံအောင်မှစိတ်သုံးသွားပါတယ်တိမ်မွေးတဲ့အာရုံတွေပေါ်နေတယ်ဆိုတာအဲ့ဒီတိမ်မွေးတဲ့အာရုံတွေကိုခံစားမသာဖြစ်ဖြစ်စေစောပြီးတည်နေတဲ့တိမ်မွေးတဲ့စိတ်တွေအပေါ်မှာသဘောဆိုင်တဲ့အမြင်နဲ့မရှိတော့မပြတ်မဲမတည်နိုင်သေးလို့ပါဒီလိုဖပြန်ခံစားမတာဖြစ်ရင်တည်တက်တဲ့တိမ်မွေးတဲ့သဘောဆိုင်တဲ့အမြင်နဲ့မရှိတော့မှပြတ်သွားမယ်မသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေအများကြီးရှိနေသေးတယ်ဆိုတာကိုသိထားပါမယ်ဖြစ်တဲ့စိတ်ကိုမတွေ့နိုင်တိုင်းဘာစိတ်မှမဖြစ်တာမဟုတ်ပါဘူးပေါ်တဲ့စိတ်ကိုမသိနိုင်တိုင်းဘာစိတ်မှမပေါ်တာမဟုတ်ပါဘူးပြစ်စုံပန်စိတ်မှာအမှန်မတည်မှုမောဟဖုံးနေတဲ့အတွက်ကြောင့်ဖြစ်တဲ့စိတ်ကိုမတွေ့နိုင်တာပါ။ပေါ်တဲ့စိတ်ကိုမသိနိုင်တာပါ။ခံစားထားမှတ်သားထားဖြစ်ဖြစ်စီစောပြီးသိထားတဲ့အာယုတွေပေါ်မှာရှိတဲ့ထင်မြင်ညှိတွေ့နေတဲ့ဆိုတာဒီအာယုတွေကိုခံစားမှတ်သားဖြစ်ဖြစ်စီစောပြီးသိတတ်တဲ့စိတ်အပေါ်မှာသဘောဆိုင်တဲ့အမြင်နဲ့မရှိတော့မပြတ်သွားမယ်။မသိနိုင်ကြသေးလို့ပါ။ဖပြန်ခံစားမတာဖြင့်တည်တက်တဲ့ပေါင်းပေါ်ပေါင်းပြတ်သဘောဆိုင်တဲ့အမြင်နဲ့မရှိတော့မှပြတ်သွားမယ်သိပြီးခြင်းအဖြစ်အဲ့ဒီသဘောဆွဲအဲ့ဒီစိတ်ဆွဲကိုစွန့်နိုင်စွန့်နိုင်လာတယ်လားဒီစိတ်ကခံစားမတာဖြင့်စီစဉ်ပြီးတည်ထားတဲ့အာယုံဆွဲတွေကိုလည်းတွေးပြီးစွန့်နိုင်လာမှာပါအကြံဘလောက်ပဲခံစားမှတ်သားဖြင့်စေစောပြီးသိနေရတဲ့အာရုံတွေပေါ်မှာအရှိထွေမီညှိတွင်နေပါစေဒီအာရုံတွေကိုခံစားမှတ်သားဖြင့်စေစောသိတတ်တဲ့စိတ်အပေါ်မှာသာမမဟုတ်တဲ့တိမ်မွေးတဲ့သဘောဆိုင်တဲ့အမြင်နဲ့သာမရှိတော့မပြတ်မသိပေးနိုင်မယ်ဆိုရင်အဲ့ဒီစိတ်ဆွဲအဲ့ဒီသဘောဆွဲကိုစွန့်နိုင်စွန့်နိုင်လာတယ်လားဒီစိတ်ကခံစားမှတ်သားဖြင့်စေစောပြီးသိထားတဲ့အာရုံဆွဲတွေလေဆုံးလွတ်ပြီးသားဖြစ်သွားပါတယ်အာယုံဆွဲကိုမစွန့်နိုင်ဘူးဆိုတာဒီအာယုံကိုခံစားမှတ်သားဖြစ်ဖြစ်စေစောပြီးသိနေရတဲ့စိတ်အပေါ်မှာသဘောဆိုင်တဲ့အမြင်နဲ့မရှိတော့မပြတ်မဲတည်တည်ငြမ်းမဖြစ်နိုင်သေးလို့ပါဆရာလေးကဘာနဲ့ဥပမာပေးပြီးရှင်းပြလေးရှိလဲဆိုရင်ဆရာလေးအရင်တုန်းကတရားစပြီးဟောတော့ကယောဂီတယောက်ကမေးဘူးပါတယ်ဆရာလေးကိုဘယ်လိုမေးဘူးလဲဆိုရင်လူတွေကိုတွေ့ရင်ဘယ်လိုမြင်ရင်လဲတဲ့သူကတော့အကုန်လုံးကိုအယိုးစုတွေလိုပဲမြင်ပါတယ်တဲ့တခါတလေကြာရင်တော့ယုံနံတွေလိုပဲမြင်ပါတယ်တဲ့အဲ့လိုမျိုးပြောပါတယ်ဆရာလေးကသူ့အရာပါလို့ပြန်ရှင်းပြလေဆိုတော့ဆရာလေးကတော့ဘလို့မှမမြင်ပါဘူးလို့ဘလို့မှမမြင်ပါဘူးဆိုတာလူတွေအနေနဲ့လည်းမမြင်ဘူးသိနေရတဲ့အာရုံတွေအပေါ်မှာအယိုးစုတွေအနေနဲ့လည်းမမြင်ဘူးယုံနံတွေအနေနဲ့လည်းမမြင်ဘူးဘာကြောင့်လဲဆိုရင်ဒီအာယံကိုတည်တဲ့စိတ်ရဲ့မရှိတာပြတ်တာကိုသိနေတဲ့အတွက်ကြောင့်
ဒီစိတ်ကတည်နေရတဲ့အာယုံတွေလည်းတွဲပြီးစွန့်ပြီးသားဖြစ်နေတဲ့အတွက်ကြောင့်ချုပ်သွားတဲ့မလျှော်တဲ့အာယုံတွေပေါ်မှာအယုစုအနေနဲ့ရုပ်နာတွေအနေနဲ့အာယုံတစ်ခုခုအနေနဲ့စိတ်ထဲမှာတည်နေရတဲ့အာယုံတွေကတင်ကြံရင့်မနေဘူးဆိုတာလေးကိုရှင်းပြပါတယ်လူတွေကိုကြည့်လိုက်တဲ့အခါမှာအယူဆတွေလိုပဲမြင်နေတယ်ဆိုရင်တည်နေရတဲ့အာယုံတွေပေါ်မှာအယူဆတွေအနေနဲ့အရှိယူပြီးညှိတွဲနေလို့ပါဒီကနေ့ကျတော့ဒီအာယုံကိုတည်တဲ့စိတ်တောင်မှမရှိတော့မှဖြတ်သွားမယ်တည်နိုင်မယ်ဆိုရင်ဒီစိတ်ကတည်နေရတဲ့အာယုံတွေကလည်းအယူဆအာယုံအနေနဲ့ရုပ်နဲ့အာယုံအနေနဲ့တောင်စိတ်ထဲမှာတင်ကြံရင့်မနေတော့ပါဘူးတခါတည်းတွဲပြီးဖြစ်တဲ့စိတ်နဲ့အတူတခါတည်းတွဲပြီးချုပ်သွားပါတယ်တခါတည်းတွဲပြီးပြောင်းသွားပါတယ်သူကလူတွေကိုကြည့်တဲ့အခါမှာအယုအစုတွေလိုပဲမြင်နေတယ်တခါတလေရုပ်နာတွေလိုပဲမြင်နေတယ်ဆိုတာဒီကနေ့ကျတော့အဲ့လိုအယူဆလို့မြင်နေတဲ့ယုံနယ်တွေလို့သိနေတဲ့စိတ်အပေါ်မှာပြန်အရှိယူပြီးညှိတွဲနေလို့ဆိုတာကိုရှင်းပြပေးပါတယ်ဒီလိုအယူဆလို့မြင်နေတဲ့အာယံကိုအယူဆအနေနဲ့မြင်နေတဲ့အာယံကိုယုံနယ်အနေနဲ့မြင်နေတဲ့စိတ်ကိုနိုင်ကမဟုတ်တဲ့ဖောက်ပြန်ခံစားမတတ်ဖြစ်ဖြစ်တိတက်တဲ့သဘောအနေနဲ့ဒါဖြစ်ပြီးပြတ်သွားမယ်ပေါ်ပြီးပြောင်းသွားမယ်သိနိုင်မယ်ဆိုရင်ဒီစိတ်ကတည်နေရတဲ့အယူဆအာယုံပဲဖြစ်ဖြစ်ဒီစိတ်ကတည်နေရတဲ့ယုံနဲ့အာယုံပဲဖြစ်ဖြစ်ပြန်ရှိမနေပဲဒီအာယုံခံစားမတာပြည့်စုံဆိုပြီးတည်နေရတဲ့စိတ်နဲ့အတူတွဲပြီးချုပ်သွားပါတယ်တွဲပြီးပြောင်းသွားပါတယ်ဖြစ်တဲ့စိတ်ကိုနိုင်ကမရှိတော့မယ်ပေါ်တဲ့သဘောကိုနိုင်ကပြတ်သွားမယ်တည်နိုင်မယ်ဆိုရင်ဒီစိတ်ကတည်နေရတဲ့အာယုံလေတခါလေးတွဲပြီးချုပ်သွားပါတယ်တခါလေးတွဲပြီးညံအောင်မှပျောက်သွားပါတယ်တခါလေးတွဲပြီးညံအောင်မှစိတ်သုံးသွားပါတယ်တည်နေရတဲ့အာယုံကအယူစုအနေနဲ့ပဲဖြစ်ဖြစ်တည်နေရတဲ့အာယုံကယုံနဲ့အနေနဲ့ပဲဖြစ်ဖြစ်စိတ်ထဲမှာရှိနေတယ်လို့ထင်နေတယ်ဆိုတာဒီအာယုံကိုခံစားမတာဖြစ်ဖြစ်စေဆိုပြီးတည်နေရတဲ့စိတ်အပေါ်မှာရဲရဲလို့ယူပြီးညှိတွေနေလို့ပါတကယ်တမ်းလက်တွေ့မှာပေါ်စေစိတ်ကိုဖပြန်ခံစားမှတ်တာဖြင့်တိတက်တဲ့ငါမဟုတ်တဲ့သဘောဆိုင်တဲ့အမြင်နဲ့ဒါမရှိမှပြန်မသိနိုင်မယ်ဆိုရင်ဒီစိတ်ကခံစားမှတ်တာဖြင့်စည်စုံပြီးတိထားတဲ့အာယုတွေပါတခါတည်းခံစားတတ်မှတ်တာတဲ့ဖြင့်စည်စုံတဲ့တည်တက်တဲ့သဘောနဲ့အတူတွဲပြီးချုပ်သွားပါတယ်တွဲပြီးပြောင်းသွားပါတယ်ဖြစ်တဲ့စိတ်ကိုပြတ်မဲ့မသိနိုင်သေးတဲ့အတွက်ကြောင့်သာဒီစိတ်ကတည်နေရတဲ့အာယုံတွေကိုပေါ်မှာရှိတယ်လို့ထင်ပြီးညှိတွဲနေကြတာပါအယူဆအနေနဲ့ရှိနေတယ်ယုံနဲ့အနေနဲ့ရှိနေတယ်လို့ထင်ပြီးညှိတွဲနေတာပါတကယ်တမ်းအယူဆအနေနဲ့အာယံကိုအယုစုအနေနဲ့အာယံကိုယုံနဲ့အနေနဲ့ခံစားမတာဖြစ်ရင်စိတ်ဆိုပြီးတည်တဲ့တဲ့စိတ်ကိုနိုင်ကငါမဟုတ်တဲ့ဘာဖြစ်ခံစားမတာဖြစ်တည်တဲ့တဲ့သဘောအနေနဲ့သာဖြစ်ပြီးမရှိတော့မှဖြစ်ပြီးပြတ်မယ်တည်နိုင်ရင်ဒီစိတ်ကခံစားမတာဖြစ်ရင်စိတ်ဆိုတည်ထားတဲ့အာယံလေးတခါတည်းတွဲပြီးညံအောင်မှစိတ်သုံးသွားပါတယ်ဖြစ်တဲ့စိတ်တောင်ပြတ်သွားပြီဆိုမှတော့ဒီစိတ်ကတည်နေရတဲ့အာယုံတွေတခါလေးတွဲပြီးပြောင်းသွားပါတယ်။ဘာကြောင့်လဲဆိုရင်စိတ်ဆိုတာတစ်ချိန်မှာတစ်စိတ်တည်းဖြစ်တယ်လို့တစ်စိတ်ကလည်းတစ်ချိန်မှာတအာယုံကိုပဲတည်နိုင်တာပါ။အဲ့ဒီအတွက်ကြောင့်နောက်ဆက်ဖြစ်ရင်ရှေ့စိတ်မရှိတော့တဲ့နေရာမှာနောက်တစ်ပတ်ပေါ်ရှေ့စိတ်မရှိတဲ့နေရာမှာရှေ့စိတ်ကတည်နေရတဲ့အာယုံပါတွဲပြီးပြတ်သွားတာပါ။ရှိစိတ်ကတည်နေရတဲ့အာယံပါတွဲပြီးပြောင်းသွားတာပါ
အဲ့ဒီအတွက်ကြောင့်သိနေရတဲ့အာရုံတွေပေါ်မှာအယုစုအနေနဲ့ပဲမြင်နေတယ်သိနေရတဲ့အာရုံတွေပေါ်မှာရုပ်နဲ့အနေနဲ့ပဲမြင်နေတယ်ဆိုတဲ့အမြင်မှာတင်လန်းဆုံးမနေရပါဘူးဒီအာရုံတွေကိုသိနေတဲ့စိတ်တွေအပေါ်မှာဖောက်ပြန်ခံစားမတတ်ဖြစ်ရင်တည်တက်တဲ့သဘာဝလက္ခဏာရှိတဲ့သဘောဆိုင်တဲ့အမြင်နဲ့သာမရှိတော့မှပြတ်သွားမယ်သိနိုင်မယ်ဆိုရင်ခန္ဓာဓာတ်မတတာဖြစ်ရင်စီဆိုပြီးသိထားတဲ့အာယုံတွေလည်းတစ်ခါလေတွေးပြီးညံ့အောင်မှစိတ်သုံးသွားပါတယ်ဖြစ်တဲ့စိတ်ဆွေးဟူတာပြတ်မဲ့တည်ပြီးဆွတ်နိုင်မယ်ဆိုရင်ဒီစိတ်ကသိနေရတဲ့အာယုံဆိုလည်းတစ်ခါလေတွေးပြီးဆွတ်မိတာဖြစ်သွားပါတယ်သိနေရတဲ့အာယုန်တွေပေါ်မှာပုံကိုယ်ရဲ့တတ္တဝါတွေအနေနဲ့ပဲဖြစ်ဖြစ်အယုစုတွေယုံနံတွေအနေနဲ့ပဲဖြစ်ဖြစ်ပြန်အရှိယူပြီးညှိတွဲမနေရပါဘူး။ဘာကြောင့်လဲဆိုရင်ဒီအာယုန်တွေကိုခံစားမတာပြည့်ရင်စီဆိုပြီးတိတက်တဲ့စိတ်ကိုနိုင်ကငါမဟုတ်တဲ့သဘောအနေနဲ့သာဖြစ်ပြီးမရှိရတဲ့ဖြစ်ပြီးပြတ်သွားတဲ့အတွက်ကြောင့်ဒီစိတ်ကခံစားထားမတတာပြည့်ဝစီဆိုပြီးတည်ထားတဲ့အာယုံတွေကလည်းတစ်ခါလေတွေ့ပြီးချုပ်ပြီးသွားပါပြီတစ်ခါလေတွေ့ပြီးပြတ်ပြီးသွားပါပြီတည်နေရတဲ့အာယုတွေပေါ်မှာရှိတယ်ထင်ပြီးညှိတွေ့နေရဆိုတာဒီအာယုတွေကိုခံစားမဲ့တာဖြစ်ရင်စေဆိုပြီးတည်တက်တဲ့စိတ်အပေါ်မှာသဘောဆိုင်တဲ့အမြင်နဲ့မရှိတော့မှပြတ်မဲ့တည်ချင်အဖြစ်ဒီစိတ်ဆွဲဒီသဘောဆွဲကိုမဆွတ်လွတ်နိုင်သေးလို့ပါဒီသဘောဆိုဒီစိတ်ဆွဲကိုငါမဟုတ်တဲ့သဘောအနေနဲ့မရှိမပြတ်မဲ့သိချင်အောင်ဆွတ်နိုင်ဆွတ်နိုင်လာသလားဒီစိတ်ကသိနေရတဲ့အာယုံဆွဲတွေလေးဆွန့်ပြီးသားဖြစ်သွားပါတယ်ဖြစ်တဲ့စိတ်ကိုနိုင်တာမရှိတော့ဘဲပြတ်သွားရတယ်ဆိုမှတော့ဒီစိတ်ကသိခဲ့ရတဲ့အာယုံတွေလည်းတစ်ခါလေတွဲပြီးချုပ်သွားပါတယ်တခါလေးတွေးပြီးပြောင်းသွားပါတယ်အားကြောင့်ခုနဥမာနဲ့ပြန်ပြောရင်တော့အဲ့ဒီယောဂီရာဆရာလေးကိုလူတွေကမြင်ဘယ်လိုမြင်လဲဆိုတာမေးတော့ဆရာလေးကလည်းဘယ်လိုမှမမြင်ဘူးဆိုတာမျိုးရှင်းပြပေးပါတယ်အယုစုအနေနဲ့ယုံနဲ့ဒီအနေနဲ့မြင်နေသေးတယ်ဆိုရင်ဒါဒီအရင်ကိုတည်တဲ့စိတ်အပေါ်မှာသဘောဆိုင်တဲ့အမြင်နဲ့မရှိမပြတ်မဲ့သိချင်အဖြစ်မစွန့်နိုင်သေးတဲ့အတွက်ကြောင့်သာဒီစိတ်ကသိနေရတဲ့အယုစုအာယုံ၊ယုံနဲ့အာယုံကိုလည်းပြန်ပြီးရှိနေသေးတယ်လို့ထင်နေတာပါတကယ်တမ်းကျတော့ဒီအာယုံကိုသိတဲ့စိတ်ကိုနိုင်ကငါမဟုတ်တဲ့သဘောအနေနဲ့သာဖြစ်ပြီးပြတ်သွားရတယ်ဆိုမှတော့ဒီစိတ်ကသိနေရတဲ့အာရုံတွေလည်းတခါလေးတွေးပြီးချုပ်သွားပါတယ်တခါလေးတွေးပြီးပြောင်းသွားပါတယ်ဒါဥရာသိနိုင်မယ်ဆိုရင်အာရုံဆွဲနေစိတ်ဆွဲဦးတရစတွဲပြီးဆွနဲ့ညံအသိမွေ့ဆုံးထိဖြစ်နိုင်ဖို့ဦးတည်နိုင်ပါလိမ့်မယ်တိမ်မွေ့တဲ့အာယုံတွေကိုအရှိထင်မြင့်တွေ့နေတဲ့အစွဲတွေကလည်း
ဒီသိမ်မွေးတဲ့အာရုံတွေကိုခံစားမတတ်ဖြစ်စစ်စောပြီးသိနေတဲ့သိမ်မွေးတဲ့စိတ်တွေအပေါ်မှာသိမ်မွေးတဲ့သဘောဆိုင်တဲ့အမြင်နဲ့မရှိတော့မှပြတ်သွားမယ်သိပြီးချင်းအားဖြင့်သိမ်မွေးတဲ့သဘောဆွဲတွေကိုသာစွန့်နိုင်လာမယ်ဆိုရင်ဒီစိတ်ကသိနေရတဲ့သိမ်မွေးတဲ့အာရုံဆွဲတွေလည်းတခါလေတွေ့ပြီးစွန့်မိတာဖြစ်သွားပါတယ်အယံပေါ်မှာဘလို့မြင်နေအယံပေါ်မှာဘလို့ထင်နေဆိုတာဒီမှာလက်မဆုံးနေရပါဘူးအိုင်ဒီယိုဘလို့မြင်နေအယံတွေပေါ်မှာဘလို့ထင်နေဆိုတာဒီအယံတွေကိုခံစားမဲ့တာဖြစ်ဖြစ်စေဆိုပြီးသိနေရတဲ့စိတ်အပေါ်မှာရဲရလို့ယူပြီးညစ်တွေ့နေလို့ပါတိမ်မွေးတဲ့အာယုံလေးတွေပေါ်နေတယ်ဆိုရင်အဲ့ဒီတိမ်မွေးတဲ့အာယုံလေးတွေကိုခံစားမဲ့တာဖြစ်ရင်စေဆိုပြီးသိနေတဲ့တိမ်မွေးတဲ့စိတ်တွေအပေါ်မှာတိမ်မွေးတဲ့သဘောဆိုင်တဲ့အမြင်နဲ့မရှိတော့မှပြတ်သွားမယ်မသိနိုင်သေးလို့ပါပြန်ခံစားမှတ်တာဖြစ်ရင်တည်တတ်တဲ့သိမှုတဲ့သဘောဆိုင်တဲ့အမြင်နဲ့ဖြစ်ပြီးပြတ်သွားမယ်ပေါ်ပြီးပြောက်သွားမယ်မတည်နိုင်တဲ့သိမှုတဲ့စိတ်တွေအများကြီးရှိနေပါသေးတယ်ဒီလိုဖြစ်တဲ့စိတ်ပေါ်မှာပေါက်ပြန်ခံစားမှတ်တာဖြစ်ရင်တည်တတ်တဲ့သိမှုတဲ့သဘောဆိုင်တဲ့အမြင်နဲ့ကြီးတဲ့နေရာမှာလဲအတည်ယူဖို့စိုးကံမှုကြီးတာမဟုတ်ပဲမရှိတော့မှပြတ်မှန်းသိခြင်းအပြင်ဆွနိုင်မှုကြည့်တာပဲဖြစ်ရပါမယ်ဒီလိုဖပြခံစားမှတ်တာဖြစ်ရင်တည်တတ်တဲ့သဘောတွေဟာငကိုရေရှိနေနေကြတာမဟုတ်ပါဘူးခုမှအကြောင်းတည်ပံ့ပိုးလိုက်လို့အခုမှမရှိရကနေအသက်ရှိလာတာပါအခုမှမဖြစ်ရကနေအသက်ဖြစ်လာပြီဘယ်တော့မှပြန်မဖြစ်တော့မဖြစ်ခြင်းမျိုးနဲ့အပြီးပြတ်သွားတာပါဘယ်တော့မှပြန်မပေါ်တော့မယ့်ပြောင်းခြင်းမျိုးနဲ့အပြီးပြောင်းသွားတာပါ။ငကိုရေရှိနေနေတဲ့ရုပ်ငကိုရေရှိနေနေတဲ့စိတ်ဆိုတာဘာမှမရှိသလိုအခုမှအကြောင်းအတည်ပံ့ပိုးလိုက်လို့သာအခုမှအတည်ဖြစ်ပြီးဘယ်တော့မှပြန်မဖြစ်တော့မယ့်ပြောင်းခြင်းမျိုးနဲ့အပြီးပြတ်သွားကြပါရဲ့။ဘယ်တော့မှပြန်မပေါ်တော့မယ့်ပြောင်းခြင်းမျိုးနဲ့အပြီးပြောင်းသွားကြပါရဲ့။ဒီအမြင်မျိုးနဲ့ပေါ်စေစိတ်ကိုတိမ်မှုတဲ့သဘောဆိုင်တဲ့အမြင်နဲ့ကြည့်တဲ့နေရာမှာအတည်ယူဖို့စုတ်ကိုင်းမှုကြည့်တာမဟုတ်ပဲစာဖြစ်ကလေးကပြတ်ဖို့အတွက်ဖြစ်လာတာစာပေါ်ကလေးကပြတ်ဖို့အတွက်ပေါ်လာတာဆိုတဲ့အမြင်မျိုးနဲ့မရှိရကနေအခုမှအကြောင်းအသက်ပတ်ပေါ်လာလို့အခုမှအသက်ရှိလာတဲ့မဖြစ်ရကနေအခုမှအသက်ဖြစ်လာတဲ့အကြောင်းအသက်ပတ်ပေါ်လာလို့အခုမှအသက်ဖြစ်ရတဲ့အကျိုးအသက်အနေနဲ့မရှိတော့မှပြတ်သွားမယ်သိပြီးနိုင်ရပါတယ်။စုတ်ကိုင်းဖို့အတွက်သဘောဆိုင်အောင်စောင့်ကြည့်တာမဟုတ်ပဲစွန့်နိုင်ဖို့အတွက်သဘောဆိုင်တဲ့အမြင်နဲ့စောင့်ကြည့်တာပဲဖြစ်ရပါမယ်။ပေါ်စစ်စိတ်ဖြစ်စေယုံနံကိုဖောက်ပြန်ခံစားမှတ်တာဖြစ်ရင်တည်တတ်တဲ့သဘာဝလက္ခဏာရှိတဲ့သဘောဆိုင်တဲ့အမြင်နဲ့မရှိတော့မှပြတ်မယ်ဒီပီချာဖြစ်အဲ့ဒီသဘောဆွဲအဲ့ဒီစိတ်ဆွဲကိုစွန့်နိုင်စေရမှာပါ
ပြန်ခန်းစားမဲ့တာဖြစ်ဖြစ်တည်တည်တည်ဘယ်သဘောကမှငကိုရေရှိနေနေကြတာမဟုတ်ပါဘူးအခုမှအထေကပြုလုပ်ခဲ့တဲ့အဝိဇ္ဇာတဏ္ဍကံတမုရအကြောင်းအတ္တအခုမှပန့်ပိုးလိုက်တဲ့အတွက်ကြောင့်သာအခုမှမရှိရကနေအတ္တရှိလာပြီးချုပ်သွားတာပါအခုမှမဖြစ်ရကနေအတ္တဖြစ်လာပြီးပြတ်သွားတာပါအားကြောင့်ပေါ်စစ်စစ်ကိုသဘောဆိုင်အောင်စောင့်ကြည့်တဲ့နေရာမှာအကိုရီးယားရှိနေနေတဲ့ရုပ်ရှိနေနေတဲ့စိတ်အနေနဲ့မကြည့်ပဲအခုမှမရှိရကနေအတ္တရှိလာတဲ့အခုမှမဖြစ်ရကနေအတ္တဖြစ်လာတဲ့သဘောအတ္တအနေနဲ့ပေါ့ပေါ့ပါပါလေးငါမပါပဲစောင့်ကြည့်ရုံတက်တက်လေးစောင့်ကြည့်တတ်ရပါတယ်မရှိရကနေအခုမှအတ္တရှိလာတဲ့မဖြစ်ရကနေအခုမှအတ္တဖြစ်လာတဲ့အကြောင်းအတ္တကြောင့်ဖြစ်ရတဲ့အကျိုးအတ္တအနေနဲ့ကြည့်တတ်မယ်ဆိုရင်မရှိတော့မှန်ပြတ်သွားမယ်တည်နိုင်ဖို့လည်းလွယ်လာပါတယ်ငကိုရီးယားရှိနေနေတဲ့ရုပ်ငကိုရီးယားရှိနေနေတဲ့စိတ်အနေနဲ့ကြည့်မယ်ဆိုရင်မရှိတော့မှန်ပြတ်သွားမယ်တည်ဖို့ခေရင်သွားမှာပါစုကံပြီးတော့ဆောင်ကြည့်တယ်လို့ဖြစ်နေမှာပါအဲဒါကြောင့်ဘယ်ရုပ်ပဲစိတ်ပဲဖြစ်ဖြစ်ငကိုရီးယားရှိနေနေတဲ့ရုပ်ရှိနေနေတဲ့စိတ်ဆိုတာမရှိပဲအခုမှအကြောင်းအတွက်ပံ့ပိုးလိုက်လို့ဒါအခုမှမရှိရကနေအတ္တရှိလာပြီးချုပ်သွားတယ်အခုမှမဖြစ်ရကနေအတ္တဖြစ်လာပြီးပြတ်သွားတယ်အမြင်နဲ့ပုံစံရုပ်နဲ့ဖြစ်စေစိတ်ကိုသဘောဆိုင်တဲ့အမြင်နဲ့မရှိတော့မယ်ပြတ်သွားမယ်တည်ခြင်းအဖြစ်အရှိယမှုညွတ်တယ်မှုအစွဲတွေကိုစွန့်နိုင်စေရပါမယ်ဖြစ်ကလေးကပြတ်ဖို့အတွက်ဖြစ်လာတာစပေါ်ကလေးကပြတ်ဖို့အတွက်ပေါ်လာတာစမွေးကလေးကတည်ဖို့အတွက်မွေးလာတာဆိုတဲ့သဘောမျိုးပြောင်းထားနိုင်ရပါတယ်။ငကိုရီးယားရှိနေနေတဲ့ရုပ်ငကိုရီးယားရှိနေနေတဲ့စိတ်ဆိုတာမရှိတယ်လို့ဘယ်ရုပ်ဘယ်စိတ်ကမှလည်းတည်မြဲမနေပါဘူး။အခုမှအကြောင်းအတွက်ပံ့ပိုးလိုက်လို့ဒါအခုမှမရှိရကနေအတ္တရှိလာပြီးချုပ်သွားတာပါအခုမှအကြောင်းအတွက်ပံ့ပိုးလိုက်လို့ဒါအခုမှမဖြစ်ရကနေအတ္တဖြစ်လာပြီးပြတ်သွားတာပါစာဖြစ်ကလေးကပြတ်ဖို့အတွက်ဖြစ်လာတာပဲစာပေါ်ကလေးကပြတ်ဖို့အတွက်ပေါ်လာတာစာမွေးကလေးကဒီဘုဒ္ဓမွေးလာတာဆိုတဲ့သဘောမျိုးပြောင်းထားနိုင်ရပါတယ်။စုကံဘုဒ္ဓစောင့်ကြည့်တာမဟုတ်ပဲစွန့်လွတ်ဖို့အတွက်စောင့်ကြည့်တာပဲဖြစ်ရပါမယ်။အမိုက်ကိုကောက်ပြီးပြစ်တယ်လို့ပဲ။ဒီအမိုက်ကိုစကောက်ကလေးကပြစ်ဖို့အတွက်ကောက်တယ်ဆိုရင်ဒီအပေါ်မှာညှိတွဲမှုဒီအပေါ်မှာစုကံမှုမရှိတော့ပါဘူး။ဒီသဘောမျိုးပါပဲ။ပေါ်စေရုံနဲ့ဖြစ်စေစိတ်ကိုစောင့်ကြည့်တဲ့နေရာမှာလေ။စုကံဖို့အတွက်စောင့်ကြည့်တာမဟုတ်ပဲ။မရှိရမပြတ်မသိချင်အဖြစ်စွန့်လွတ်ဖို့အတွက်စောင့်ကြည့်တာပဲဖြစ်ရမှာပါ။ငကိုရီးယားရှိနေနေတဲ့ရုပ်ရှိနေနေတဲ့စိတ်ဆိုတာလည်းဘာမှမရှိတယ်လို့အခုမှအကြောင်းအတွက်ပတ်ပေါ်လိုက်လို့ဒါအခုမှမရှိရကနေအတ္တရှိလာတဲ့အခုမှမဖြစ်ရကနေအတ္တဖြစ်လာတဲ့အကြောင်းအတွက်ကြောင့်ဖြစ်ရတဲ့အကျိုးအတ္တအနေနဲ့ဒါဘယ်တော့မှပြတ်မဖြစ်တော့မဖြစ်ချင်မျိုးနဲ့အပြီးပြတ်သွားပါတယ်ဘယ်တော့မှပြတ်မပေါ်တော့မပြောက်ချင်မျိုးနဲ့အပြီးပြောက်သွားပါတယ်စာဖြစ်ကလေးကပြတ်ဖို့အတွက်ဖြစ်လာတာစာပေါ်ကလေးကပြဖို့အတွက်ပေါ်လာတာဆိုတဲ့အမြင်မျိုးနဲ့ဆုံးလွတ်ဖို့အတွက်
上几大杯皮鸭娃们，保证有那皮色水果，但我啥子也没呢，没心没皮没底气啊皮。你的保证的水水哦，酸奶也酸奶拉的拉，你这个弟弟阿的阿用水里嘞，就卡在嘴边，心动拉巴嘞。卡在嘴边酸奶喇叭的，一路呢一滴滴钱年年钱我办，他的是吃什么？没收那些茶杯钉那的路，一滴过那家里他没收个茶杯的娃娃茶，一滴滴钱年年钱我办，他的是吃什么？他没什么，他别没，他的是吃些，没路的，什么的是俺们的是茶杯钉没收呀？这是白马闹松包的，阿丁每种滴过那些，阿妈好得的无阿尼呢，皮皮皮的阿妈我，滴的年无奈都阿没说言，滴家话，阿丁每种都木里阿求路都卡求的，你有啦东呀，路因我塞马吧。等你阿别表妹说，皮皮表大妹，宝贝表大妹，在我啥子阿面呢？没对哪地的事，爸妈没需要的一切，别说爸妈拿送包的，阿对每种阿对过哪些，没需要木出表木阿妹，对的年无奈大妹说言。阿里阿对每种，在我说阿里阿对每种，阿对说哦。说来的，没偏没偏的，那边的我发过来的年底家话偏来麻烦。孙子还没需要的，提说来的年偏着麻烦，都给录音要麻烦。给你头，我为啥搞安尼？一张眼安尼，别说来年年，偏来不无敌呀嘛吧？记住，把别个啥么大片地摘摘，不是谁也不买到我啥地安尼呢？没事了，没偏没地，地奶拉得老嘞。看啥他们打打偏偏是做为地产的，阿用水里来的卡里做为送米大片的麻娃。比如阿用水里是做为等会送去，送来年年偏来多麻的。阿用的是得彻底家的，地主一定没媳妇做的，都木要求路都卡求的，你有啦东家塞钱路线我想来麻娃。对玻璃地的水源，对安阳旅游地的水质，我们每日路程明日转的地路吧。对每日安阳旅游地的对每日水质不麻烦，对每日旁边看啥么大片地摘摘的不棉的，没什么偏门。地里年片来拉没水，看啥他们打打片是准备地产的，对母的阿用水里有嘞，送米大片多麻烦。阿对母从阿地水有酸奶，阿对母从阿地呀，阿对母从阿地耶，
တင်မှုတဲ့အာယံကိုလည်းတွေးပြီးဆွနိုင်တဲ့ဉာဏ်ဖြစ်စေနိုင်ပါပါ清洁吧呗孤独感冒是是这样呀别为吧呗这能做的这苦地的前大是别多那边前大这一属于这苦前提比如开的呀ဒါနကုသိုလ်စောင့်တည်ခဲ့သမျှတိလကုသိုလ်ပါးများအားထုတ်ခဲ့သမျှသမထဝိပဿနာကုသိုလ်ဤကုသိုလ်ကမှုအားလုံးတို့နှင့်တကွယနေ့ပြုလုပ်သမျှကုသိုလ်ကမှုအားလုံးတို့ဤအဖို့ဘာကကိုနေတာဆုံးအလူရှင်များဖြစ်ကြတော့ကွယ်လွန်သူဖခင်ကြီးဦးလှဝင်းကြီးခေါဆရာဦးနီမိခင်ကြီးတော်အောင်ကျင်တို့အားရည်စူး၍ဦးခွန်နေအောင်တော်ဝင်းမြထေခေါတော်မြတ်မြတ်ဆန်သမီးမဟေမာလင်မဟေမန်အောင်မိသားစုနှင့်ပတ္တသမ ्या အားလုံးမော်ဘီရိတ်တာခွဲအတွက်အာယုံဆုံးအလူရှင်များဖြစ်ကြတော့ဦးချိုမြင့်အားရည်စူး၍ဦးစင်းရေဝတ္တတော်မျိုးပပအောင်အမောင်အောင်ကောင်းစံမောင်ဝင်းထွတ်အောင်သမီးမက်တန်သာစုမိသားစုနှင့်ဘတ်တသမ ्या အားလုံးဤသို့အလူရှင်များဖြစ်ကြတော့ဤသို့အလူရှင်များဖြစ်ကြတော့38လနေ့တွင်ကြာရောက်မည်တာကြီးကိုပေါက်ခေါ်ယောကျော်သူတနည်းပြည့်အားရည်စူး၍ဆရာလေးပညာသင်ကြီးမိသားစုနှင့်ဘဒ္ဒသမ ्या အားလုံးတို့နှင့်တကွ32ဘုံသားအားလုံးတို့အားအမြပေးဝေပါကုန်၏ကျွန်ုပ်တို့နှင့်ထတုထမ ्या ရရှိ၍ဝမ်းမြဝမ်းသာသာဓုခေါ်ဆိုနိုင်ကြပါစေ သာဓုခေါ်ဆိုနိုင်ပါစေကုသိုလ်